地南西的都有得多塔那米阿西有他的啊大米他的那大家你亲近的苏亚阿尼你只能说没地啊没地啊嘛就是阿妈的要跑头哭地啊没时间中阿尼都够啊都啊妈不能等他的那么等他不了地啊妈不能说哎工业地铺啊那的阿切的列的大哥肌肉上拉了标准
ဒီတခုအာမေရာနဲ့မဆန်တဲ့အခြားတခုအာစကိုင်းနက်ဖက်ကနေမေးရတာဖြစ်ပါတယ်အာဟာကမှာဟိုဟာကဒီစီဗီရီနဲ့မှာကေဘယ်တီဗီလိုင်းရှိတယ်အဲ့ဒါတွေကအဥပမာတလမှာတို့ကငါဆောင်ကောက်တယ်ဟာကမှာနေဆုံးအင်ထောင်လေးထောင်ပေးထားတယ်တလမှာစံတော့နေဆုံးတင်းထင်ရရမှာဖြစ်တယ်ဆိုတော့အဲ့လိုမျိုးကိုအစိုးရစီမှာအခွန်ပေးထားသလားဘယ်လိုကွန်ပျူတာနဲ့လောက်တယ်လေ ပြန်ကျွန်တော်ချင်းမီဒီယာဒီကလေအဲ့ဒီလိုင်းကိုအတုံးပြုတ်ပြီးတော့လိုက်ဒီဟိုဒရင်းဒီတင်ဆက်လို့ရပါလားဟိုမရဘူးဆိုရင်တော့ဘယ်လိုပုံစံနဲ့လုပ်လို့ရတယ်ဆိုတဲ့အချက်ဒီအကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါကျွန်တော်အဲ့ဒီရဟသမီးပြည့်စီမံကင်းရဲ့ပတ်သက်ပြီးတော့ ဖြစ်ချင်တာစံတာကတကယ်ကိုပြပြတယ်တကယ်ကိုပြပြတယ်အဲ့တော့ဒီဟာသမီးကတော့ဆက်တုံးခုနေချင်းအခုန်တတ်မှာကုလေးစုရမှာနေရှိတယ်အဲ့ဒီဥစ္စာကိုနိုင်ငံတော်ကနေပြီးတော့ပြည်နယ်မဲ့နဲ့တိုင်းမြာမှာရှိတဲ့မြို့တော်တွေကြီးတိုင်းတော့မဖြစ်ဘူးဆိုပြီးတော့လာပြီးတော့ဒေါက်တာ အောင်မေတူလာမေတူအောင်လာပြီးတော့နာနေနေဟိုဖြစ်တယ်သူတို့ကနပတ်တိတိလာပြီးတော့တိုက်တာမှုလုပ်တယ်တိုက်တာမှုလုပ်တဲ့ခါကျတော့ဒီတိုင်းတော့မဖြစ်ဘူးဆိုပြီးတော့သူတို့ကလေးဆက်တုံးဒါတမကိုစကွယ်မှာနဲ့လို့ဖို့ဆိုပြီးတော့သူကအကျင့်ပြုတယ်အဲ့ဒီအကျင့်ပြုချက်ကိုပရမဆွေရတဲ့ထဲမှာတော့ဆက်ပြီးတော့မတည်နဲ့အနေထားရှိတယ်ကျွန်တော်တို့ဆွေရတဲ့ထဲမှာဟို ဒီကစားကိုလာတဲ့ခါမှာကျွန်တော်တို့ဆွေးနွေးကနေပြီးတော့နိုင်ငံတော်ကိုကြည့်နေအဲ့ဒီလက်ဆက်သုံးသပ်ကဘူးစကွယ်မှာအတိုင်းဆိုပြီးတော့တင်တဲ့ခါမှာနိုင်ငံတော်ဟိုပြောင်းစုအစိုးရရဲ့ကွန်ပျူတာနဲ့ဒီထဲယူဝင်ကြည့်ထားတာကနေပြီးတော့2009စက်ကွန်စက်တင်ဘာလ10ရက်နေ့မှာကျွန်တော်တို့ကိုလောက်ပါကူပေးတယ်လောက်ပါကူပေးတယ်ချက်သုံးသပ်မှာ လက်ရှိတော့တမကဘူးစကွယ်မှာကိုကျွန်တော်တို့ကိုလောက်ပါကူပေးတယ်ဧကအနေနဲ့ဆိုရင်တော့2000ချက်ထောင်နဲ့96ဧကကိုကျွန်တော်တို့ကိုလောက်ပါကူပေးတယ်အဲ့ဒီလောက်ပိုင်ခွင့်ပေးတဲ့အခါမှာကျွန်တော်တို့အနေနဲ့ရှိပြည်နယ်ကတော့ရှိပြည်နယ်အထူးသဖြင့်တော့ဟာခါမျိုးကတော့မြို့တော်ဖြစ်တဲ့အတွက်ကြောင့်ဘယ်လိုမြို့ပြစီမံကိုရွှေ့မလဲဆိုတာဆီတယ်အာထွန်းလေးကောင်းနဲ့ဆလာမ်နဲ့ရှိတယ်နော်ဘယ်လိ
ဟာခါမျိုးအတွေ့အကြုံတော့တရားဧကကိုအရှင်လုပ်တယ်တရားဧကကိုဟိုဘက်မှာလုပ်တဲ့ခါကျတော့ဟိုဒီပထမဝိဆုံးတိလို့လုပ်တဲ့ခါတိုင်းမှာပူပေါင်းဟင်သားကြီးကမတည်ဘူးဖွတ်ထားပါတယ်ပူပေါင်းဟင်သားကြီးကမတည်ကဟိုဒီကျွန်တော်တို့ဟာခါမျိုးပေါ်မှာရှိတဲ့တိခါရောရဆာတုံးပါပါတယ်နောက်ပြီးတော့ဟာခါမျိုးပေါ်မှာရှိတဲ့ဟိုဒီဟာခါအတွေ့အကြုံရှိတဲ့ပုဂ္ဂိုလ်တွေပါပါတယ်အဲ အဲ့တော့ဌာနဆိုင်ရာဝန်ထမ်းတွေလည်းပါပါတယ်အဲ့တော့လူ20နဲ့25ချင်းမှာပြေးပါတယ်အဲ့ဒါပူပေါင်းဒီခိုင်းရေးဖွင့်ပြပါတယ်နောက်ပြီးတော့မှာမြေခွတ်ပေါ်ထုတ်ရေးဖွင့်ချတာရှိပါတယ် အဲ့ဒီဥစ္စာကတည်းကဝင်ကြီးတပါးကဥဆောင်ပြီးတော့ဝင်ကြီးနှစ်ပါးနဲ့အဖွဲ့ဝင်30တုံးဆယ်လောက်ပါပါတယ်။နောက်အဲ့ဒီအပေါ်မှာဒီကျွန်တော်မင်းကော်မတီတစ်ခုရှိပါတယ်။အဲ့ဒီ1 ကျွန်တော်ဟာခါပြပေါ်မှာအကောင်အင်ချီ900 900လောက်ရှိပါတယ်။အေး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 ဒီ900လောက်ထဲမှာတဝိကြော်ကြော်ကဒီရှိမရှိကားမရှိမီးရှင်းကိုခေါ်တဲ့တိုင်းနဲ့တော့ထွေးဥကနေလုတ်ပေးတယ်။နောက်ပြီးတော့မီးတရားဟာတရားဆိုတယ်လုံးလို့မရဘူးဆိုတဲ့ဟာမျိုးမီးကရမ်နဲ့ချုပ်လို့မရဘူးဆိုတဲ့ဟာမျိုးဖြစ်တဲ့ခါကျတော့ကျွန်တော်တို့ရှိရတဲ့တာတွေကဟာပြည်သူများတို့ ကျေနပ်နေပြီသူများလဲအရှင်ပြပါစေဆိုတဲ့ရွေးချက်နဲ့ဧကတရားကိုလုပ်ပါလေဧကတရားလုပ်တဲ့အချိန်မှာတော့ဒ
ီကျွန်တော်တို့လမ်းလည်းမရှိဘာလည်းမရှိလုပ်တဲ့အခါမှာမိဘတစ်ခုကငါတင်ကုတ်ခါပြီးတော့လုပ်တဲ့အခါမှာဘလို့မှအရှိမဖြစ်ပါဘူး။နောက်ပြီးတော့အဲ့ဒီချိန်မှာဘာဖြစ်တယ်ဆိုတော့ဒီကျွန်တော်တို့ဖူးဖောပိုင်နေဖြစ်တယ်ဆိုတဲ့ဥစ္စာပေါ်လာပါတယ်။ဖူးဖောပိုင်နေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုပ်တဲ့အခါတိုင်းမှာဒီရှေးဥပဒေနဲ့လုပ်ပါတယ်။ဒီရှေးဥပဒေမြန်မာနိုင်ငံတော်အခြေပိုင်းမြေခွန်းတဲ့ဆွေဥပဒေကျွန်တော်ဒီဥစ္စာဖတ်တိုင်းမှာလူတွေကရည်ပါတယ်။မရှိပါနဲ့။ဒီဥစ္စာကအင်္ဂလိပ်အစိုးရကလုပ်တဲ့ဟာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘလို့မှပြင်လို့ရှင်လို့အခုအနေထားတိမဖြစ်ပါဘူး။အဲ့တော့ဒီအချိန်မှာဘလို့ဖော်ပြထားတယ်ဆိုတော့ဖူးဖောပိုင်နဲ့ကိုအားလုံးကြည့်အောင်ကျွန်တော်ရှင်းပြမယ်။ဖူးဖောပိုင်မီ free hold lane အချိန်မှန်နိုင်တွင်အချိန်မြန်မာနိုင်ငံမိနဲ့အခုရှိမင်းဥပရိစတင်အာနာတီဒီအာနာတီဒီဆိုတာအင်္ဂလိပ်အုပ်ချုပ်တဲ့အချိန်တော့1489ခုနှစ်ဇူလိုင်လ13ရက်နေ့မတိုင်မီဆက်နေတဲ့အော်မနေ့ညကိုလက်ဝဲထားရှိသူမြတ်ဒီအစူပါမီခွက်အတွက်ကြည်တင်တော့အခုညကိုမှဖြစ်ပကွက်ပေးဆောင်ဒီပါကဖူးဖောပိုင်နဲ့ free hold နဲ့အပိလက်ဝဲထားရှိခုရှိဒီ1889ဇူလိုင်လ13ရက်နေ့မတိုင်မီဆက်နေနော်အဲ့ဒါမှမြခုပေးကိုပေးရမယ်မြခုပေးကိုပေးရမယ်မြခုမပေးရင်တော့သူ့ပိုင်မဟုတ်ဘူးနော်အဲနောက်ဆက်တွဲကအချင်းမြမနိုင်ငံမြေဆက်ကိုပြရှိမျိုးပြပေါ်ဝါနဲ့ဆက်လေးပြပါပြထန်းချက်ရအရာဇာရှိပြီးတော့အဖို့ဖို့ပိုင်မှာပတချောင်းဆက်ဆက်ဆက်ခုနော်အဲ့ဒီနောက်ပိုင်းမှာနောက်ထပ်ဖို့ဖို့ပိုင်မယ်ဖြစ်ပေါ်ရင်အကြောင်းမရှိတော့ပါအကြောင်းမရှိတော့ပါဆိုတော့နောက်ပြီးတော့1948ခုဖေဖော်ဝါရီလ20ရက်နေ့မှာအဲ့ဒီဖူးဖောပိုင်မယ်နဲ့စော်ဘွက်ပိုင်မယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကစတင်တဲ့အနေနဲ့ရှင်းလင်းမြတ်တာဖြစ်ပေါ်လာတာဖြစ်ပါလေအဲ့ဒီနောက်ပိုင်းမှာဖူးဖောပိုင်မယ်ဖြစ်ပေါ်ရင်အကြောင်းမရှိတော့ပါဒီဥပဒေကတော့ကျွန်တော်တို့နိုင်ငံမှာအကြီးမားဆုံးဥပဒေအဲ့ဒီမှာပုံမှန်30ခုလေးရွှေနိုင်ငံတော်ကြီးမိအားလုံးမိပေါ်မိအောင်ရီပေါ်ရီအောင်လေတို့အတွင်းရှိပစ္စည်းအလုံးရဲ့ပြင်းရင်းပိုင်ရှိဖြစ်ပြီးပြင်းရင်းပိုင်ရှိဖြစ်တယ်ပြင်းရင်းပိုင်ရှိဖြစ်တဲ့အတွက်ကြောင့်ဒီကျွန်တော်တို့ရဲ့အစိုးရအစွတ်ဆိုတဲ့နော်မြို့နယ်ဆွတ်ရှိတယ်ပြည်နယ်ဆွတ်ရှိတယ်တိုင်းဆွတ်ရှိတယ်ပြည်ထောင်ဆွတ်ရှိတယ်အဲ့ဒီမှာကျွန်တော်တို့ကပိုင်ဆိုင်ပြီးသားဖြစ်တဲ့အတွက်ကြောင့်ဦးတင်စင်ရထက်တဲ့ကထုတ်ပြန်ထားတဲ့မတ်လနဲ့ထုတ်စင်ဒီခုမတ်လ30ဒီမှာထုတ်ပြန်ထားတဲ့လေယာဉ်မီဥပ္ပရိအခန်းတုံးအပိုက်ရှင်းနေအပိုက်ငေတုံးမှာဘယ်လိုပေါ်ပြထားတယ်ဆိုတော့သူကတော့ဒီမီကိုတုံးဆွဲရတဲ့ကြောင့်မီဟာခပေါ်တယ်မီခွန်ကိုမပြတ်မတွက်ပြဆောင်ရမယ်ဆိုလို့စားဒီသားမှာအထီးရင်ပေါ်ပြထားတယ်ဒီမှာအဲ့ဒီသူကြီးတော့ကောင်းပဲဒီမြန်မာနိုင်ငံတော်အထက်ပိုင်းမြေခွေးရေးဆွေးပြည်မှာလဲမြေခွန်ပေးဆောင်ရမယ်ဆိုလို့စပါတယ်။သူနည်းတော့ကောင်းတယ်ဖူးဖွားပိုင်မီနဲ့ပတ်သက်တဲ့လို့မှာလည်းပဲမြေခွန်မပြတ်မကွက်ပေးဆောင်ရမယ်။အဲလိုစားတဲ့ပတ်သက်ပြီးတော့ကျွန်တော်တို့အင်းရရှိတဲ့မြေခွတ်တော်မှာမြေခွန်မပေးနဲ့နဲ့မိဟာကရမ်ဘောလေအဒီစရာနှစ်ရှင်ပေးရတယ်။ဥမာအင်းကအချိန်တဲ့ပုံမူတည်ပြီးတော့တနည်းကိုအာတုံတောင်ချောက်ချောင်ပန်းပြီးတော့တင်းအဟိုးပဲချစ်ပေါ်လေအဲ့လိုပေးဆောင်ရတယ်အဲ့ဒီလိုဟာမပေးဆောင်ပဲနဲ့ဖူးဖောပိုင်နေဆိုတာမရှိတော့ဘူးဆိုတာကိုဒီကနေအထီးကြီးကြည့်ပြချင်တယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီနှစ်ထောင်ဆယ်ရှစ်ခုပြီးထောင်စုလွတ်တော်ဥပရိအမတ်24မှာအရုစာကိုတချို့လူတွေကကိုင်ကိုအဓိကကိုင်တွေပြလို့ရုစာကတော့2018ခုစက်တင်ဘာလ7ရက်နေ့မှာထုတ်ပြန်ထားတဲ့ဥစာဖြစ်ပါတယ်ဒီဥပဒေရဆိုရင်အပိုက်26မှာတိုင်းရင်းသားဒေသမြေတွင်ရိုးရာတဲ့ထုံးတန်းစင်လာအရာတတ်မှတ်တော်နေညီကိုဒီဥပဒေကမလွှဲမှုဆက်ရဆိုလို့စာစီတယ်အဲဒီအရာဆိုတော့မှန်ကုန်မှန်တယ်ရောဖြစ်တယ်အဲ့တော့တိုင်းရင်းသားဒေသမြေတွင်ယူရတဲ့ထုံးတန်းစင်လာရတတ်မှတ်ထားသောညီမီကိုဒီဥပဒေကဖွင့်မှုရှိမရှိရဆိုတဲ့အစားကတ်ချက်တော့အဲ့ဒါတချို့တွေကတော့ပြောပြောစာကတော့ဒီ
ชื่อเปียงตองยาเสนิโรบาโรบ่เลยผู้พ่อยปาเมโรบาโรเอลูกูสูรุเรตบองผิดเดตลอดเลยเวณช่องเสกูคู่นี่ออกัตละเสกูเยนี่มาเปลี่ยนปี้รอช่องเปลี่ยนเดอีช่องสุตลอดอุปริอะเสเลอะไปตงอะคันจิอะไปตงอะไปเงกะอะไปเงควยเลมาเป็นผู้พ่อยชาตะเลยสรอกตายินดาเดตาเมียจุย ยูยาตะเลท่องตันสินลายะยูจะสุกะไปไซนีฮูยูซาโดนีนีสุยาตวยปีเนไตกองสีอสุยะนีปิโรกองสีอสุยะกะอะติอะมัตติโดนีนีพิยะเมสรุสะปาเรเอรอเบยูกะเมียดีจะท่องกุยะเลเสชินตุบารุกุตวยูตะเลณช่องเสกู ออกมาจากเซตเองมาชอบเปลี่ยนเลยหาแท้นกเชี่ยเลยคิดหนีเลยอุปริบ่เลยจีเซอุปริบ่สิหรอกอะไรจีเซอุปริยะจนเราลูกกันนี่ส่องเวลาพี่เดทุนีเราบอกไปอ่ะคุณฮะดีจนเราโจกุเพกูเราเลยขามาปัจจุบันก็เราชอบคุณชอบลูกเขาไปเลยชอบคุณชอบโบบี้เราดีชอบคุณชอบกูจนเราลูกอสุรากะดีอุปริบ่มาต้องเสกคนเนี้ยไปไซนีสุดเลยเว้ย จันนรุกะอตุงพิวรุเรขามาเปลี่ยนปีรอจีนยาบาเลเปลี่ยนจีนเรขามาดีจันนรุโอ้โหเลเมนี่สิมันขั้นตัวยี่ก็มันจีกันนี่พี่รอจันนรุโกมาอย่าตุงเซนตัดมางานดีเอกะกูอตุงพิวขุดไปบาเลอตุงพิวขุดไปบาเลอะไรรู้อตุงพิวขุดไปเรื่อยๆจังจันนรุกะเดี๋ยวสักกูมิวเปียสินายเงี้ยช่วยส่องเวลาไปบาเลอุปริยะยะจีจีเจเจเล่าราพี่บาเล นอกจากเราอิงเวกูอะไรจากเราณช่องเสกูกูออกมาตั้งนั่นเองเนี่ยมาจู่จ่ออิงกูเพื่อเรื่องการมาอาจารย์ไม่เพื่อเราเหรอแต่ในไงลงมาเดี๋ยวสักมูลูกบอกว่าเลยมูลูกบอกเรื่องช่วยช่อกูมาแต่ยินดีเนี่ยมาสวยดีจากเราเสียเนี่ยฟิวฮามิวตุลมาเลยดีจากเราแต่ในใจเนี่ยไงเนี่ยนิ่งเช่นอยู่เลยไม่ใช่เลยอิงชี้ช่องช่องก็ไม่ใช่เลย เอรูซาคุลเบ้ในไงเราจะปีนขันสิจอดทัวร์เข้ามามุนปีเน่ก็ยิงปีเน่ปกูใจยกเรียกเข้ามาเอรูซาคุลนั่นเสียเลนายจุดพิบะนั่นเสียเลนายจุดพิบะนอกจากนี้สามสิ่งเรื่องสุดแล้วปีเน่สุยาใจสุยากันนี่เราเนียสิสิเป้บะสีป่วยอะไรเราเรียกหาสุดแล้วอุปริใจอายุบะสุดแล้วนับสมุนเจชสิ่งเรื่องจอมจนรู้กันนี่เน่ อาชิมจิงอะไรนี่ไงใจปีนปีรอเป็นรูปมันไงรูปไม่ยากเลยทุกอย่างเสกนั่งเสกูออกกัตละเสกุยนิมาอาเชย์คุณดูเชยอยู่ไปรอฮัลโหลอาลงพิสิกิดาพิบาร์เอริกิสันนับแต่ไปรอมาเจนก็ไปนู่นเลยสิบาร์เลยดิจันโรนี่เดียวปุริยะอายุอยู่เรนู่นเลยสิบาร์เลย เสร็จแล้วพี่เรามาอายุอยู่พูดเลยเว้ยจันทร์เราพิสิณีบาร์เลยบัดนี้สิเราจู่โจ้สุดเลยสักก้าในไงโดยคุณอยู่เชื่อมสิบเลยจู่โจ้เลยฮะคุณจันทร์เราก็อันนี้อุปริยะอายุอยู่เลยสักก้าจันทร์เราก็เสร็จพี่เราเราอยากมาเว้ยคุณเลยเว้ยจันทร์เราก็ลงนี่เว้ยคุณที่เพื่อไปมาส่วนคุณน่ะจันทร์เราจึงเปลี่ยนช่องคุณช่องมโหระบาวุฒิยาเลสเลียกับคุณเท่าเรียกมา งายาตุ้งเส้นนี้แต่ตัวงานนี้เอกาเป็นเช่นไรอะไรเช่นมาดีเพ่ไปมาไปจีคอมาบอกไปจีคอมาแล้วยุ่งจีคอมาแล้วมาสนุรุกะตัวอย่างเนี่ยเนี่ยเสียก้าวจีสิบาทเลยอะไรก็สักกูจันทร์รัวเราเรียกมาอะกูก็ทอลุยาเราสักก้างายาคุ้งเส้นสิบาทเลยอะไรงายาคุ้งเส้นนี้เท่ามากจันทร์รัวบาปิเปลี่ยนเลยสิละกูน้อยเดมสุดเลยสักก้า จันทร์รู้ยูเดียร์กูเปลี่ยนเท่าไรข้ามาเจียร์เนี่ยจะเสร็จตรงกูเปลี่ยนเท่าไรข้ามาพี่บาร์เลยอะไรจังบลูจันทร์รู้เอลูซาโกดีมีจิโกอุ้นซีบีโร่จะพูดมาเซอุเซอุเนี่ยตรงกูพูดบาร์เลยอาจารย์ซาตมาบาร์เลยพอมาอาจารย์ซาโกบลูตมาเมย์ยูเจสันอาจารย์ซาโกบลูตาจีอาจารย์เอลูซาโกจิมเบียร์บาร์เลยจิมเบียร์เชฟโอจันทร์รู้ ดีเมื่อวันที่สัปดาห์ก่อนที่การนี้ก็เราเข้มงวดกุชิมาเลยเข้มงวดกันเลยเว้ยดีตรงที่ส่วนเว้ยพี่เราลงสมบัติอ่ะที่พี่เรนนุ่งเนี่ยจะเราลูกอ่ะคุณดีเมนเฮเรสันกุชิจงบาร์เลยเมนเฮเรสันสุรเนียมาเลยเว้ยจะเราลูกลาสิเรลูกาหน้าท้องเนี่ยงาเสียชกสิบาร์เลย
저로 떠마차례 시간가로 하카미보마 인하보원에 힌나세미야메 인총수구시피야메 세인무야인무 어초인무가 촉하면 피야메 수레 저로 크라이티리언에 노력하마 로로세 저로 파상하신 시세레니야마 레야네 동세군시시피다 피바레 아니 레야 동세군고 파참마 아신니네 저로 메네카이나 피바레 너 유제신니네 아, 대안에 내세 구제 마대를 미고, 에르사쿠레베, 저러나 시시대 공사민의 시시비로, 라우아가, 저거도 저이무, 자이무세이무, 너 그러 시비인간이 그러 시시비로마, 저러로, 니, 미국으로 세례차, 빼마, 비바래. 에라정으로 지게산을 받대기로, 부포바이메 피레스라서, 니하네, 비시비다, 비바래. 니하가, 우프리 디세 우프리야 노차다 피바레 투니르방베 저러로 노 송비데 나총세쿠 오바다 세테마 토비안타레 비총수 도도 우프리 나세레 아야 저러로 비신다 피바레 디세 우프리야 송유라 피바레 디게사 송유레냐마 비네 우프리 쇼 아 비네 데야루치 쇼 비네 우프리야 시 데야 아 비네 데야시 도네 이 나이타이 비 비로 에리하 마카베네 이 하카미 고마 아칭가 피데 사로 동바고 호피로 야미야바나 호피로 저는 송유라 피바레 에르게 산에 빠데 그러마 저는 로가로 산에 피로마 송유 피바레 둘리로 방에 팔람레베 디타이메 피바레 팔람레베 산에 쩨 신게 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 둘리 피로 아리 진게세 고마 무티 피로마 저는 로 송유라 피바레 도도레 팔람아 쩨쩨가로 라이조 오스네 빠데 피로 니네 우린 변화 필요 애들로 하며 피바래 아쿠나 아원의 토레 말고시로 사가로 저러로 아 아리 후히 나이 후봉 히나이 코마티니 내로바래 아리마 저러로 추드 핀도 디디디디디 데다가로 저러로 빈동이라 하나 알레마 추레 나이 구미지고이 파스마신 우키오 마야다 우 코피로 나메가 변변적으로 에에리루 우코공 코레 너그르미 헝가루이 코레 디니아가 저노 녜신보와가 이 저노로 아야로미 나겐도 보레 오 까니 바이사인데 미피데 신스가레신도 사테 짱람 코바레 디니아마 베두마레 세그라피라 마시구 에르마 세쿤네 마시구 도도레베 이 저노로 통홍바로 바로 그리고 메달로 바로 가는 비로 아쿠레시 레 레로 비로 이 저너로 아티네 나네 이 저너로 신이래 내고 들어 나로 베티네 수로 에르사 볼레로 이 나이 코마티카 니브로 유보고 마세시부에 아 정야고 아치칸 비로 군신의 카마 디루로 디루로 티네 디루로 티네 수레 kuna saro tumpa pare na kuna jamija pa pare thana sanya pare poku mya ye chano chusi che po ma chano ruka miko chisi cha chai ko mi ne chano ru chang ra pi pare na ari ma chano kuna shopping mall ke sa ko chano ero kuna ha ha myo ko gi dai me gi dai me 这个你要顾虑，这我就比如米线不破，比如啊，这这那路带带比如，这那路哦，少，哎，哈白这路少比如，几样不啦？哈，他们要顾，因这那路，你米粉干了，这创造来，这创造里面，别说了这嘛，这那哈他们讲嘛，一包二十多十的，而且嘛，这斤这卡车呢，米粉二十分六十，这卡嘛么是顾顾，哎，你路路起来比，嘛他妈母路也免息的。 말루라데하루시데알아정디하이고저로가피신루레이요쳇데저로루가니피로미베시마게임스고라팔라하카디저로팔루와사시데선데쩨피오란데선데쩨피오저로송유라피바레아쿠저로올림픽 우치바란동란시데아나라나데친친네피데우베어저라가로란란란조웨로마어인가페이토바레라시만게임시로 너비로 기룡가 마표치마고베투로이가베루롭다레스로사가로시베에라송으로디쿤뷰체마시베레시마이킹모로베네디루저로로 러니로사고 아코나카코테 아탄치레스로카 월바스마피부 에디부포바이네시레아코이
nó trong tu luyện mà sửa được thôi. Ở đâu sao hát hát như vậy vẫn bảo sinh mà sửa được rồi. Ô tan của chân ruột na trong nhà mà là à miếng của chúng na trong nhà mà là. Ở đâu sao của đấy chân ruột đi tháp của bà đấy. Sửa được sao chân ruột chuẩn bị xin mà đấy. Nó shopping mà cái sao của nó mà bên đó xin mình chỉ piano cái sao piano mà chân ruột này piano mà sửa được. Điều sao cả piano sửa cả rồi sản ra để pin bia đấy. Sản ra pin bia là cái gì đó. À cô, ô số phong long sửa được. Khay anh chơi ô dụng của chân ruột à gì mà này. Jimane cuma kan kau dah lupa lah miayu, miayu pernah tu jauh, jangan jujur dengan aku jangan cumbia le. Kami ada tu kerja lucin lo, di jangan lo, bicara onji, juri onji, kah jangan lo le. Kita macam sini le, jangan peme, segera biar le. Tuh dole be, jangan lo kima pilih naik le kama, di jangan lo pungai, pilih jadi pungai ku jangan lo jume, sura kacau lo le, pungai kama pilih naik mukit le. Elo, elo lo jangan lo pilih le cuma. Music가 이전으로 동래식의 실력에 디노스 수익거래 전으로 멀군 그룹에봐 나 군신배봐서로 전으로 군신배래 군신배래 지금 마 에리 멀군 사 무배마 미부비로 에리 제일에 이전으로 멀군이잖아요 이사실에 수고로 전으로 인한 수익이래 이웃사람의 비내 수익과 양분을 좀 비야마무시가고 但 무시를 디폴 디벨로퍼 전으로 코바래 디벨로퍼가래 동네식으로 Acian pingin naik balik, betul ni ber. Jumpa lopak kamu lop naik juga, jangan lop. Saya pilih aku orang cemap pon naik apa balik. Jepe ni aku coba cek cuma. Aku shopping mana kat dekat yang sara guna kunci pilih dekat mana, jangan lop. Maru develop aga tu, di dah, jono di dah tu mah di nampak tu se, kan? Kau nampak tu se tu betul. Di tenar lomhan ni lewung lomhan ni belok, jono cipin ni, saya unzare develop apa je pakai. So, tambah la lagi malah, hakam mula aga mula ikan yang ni, shopping mau cipin ni lutein jalan. Atau mungkin la lagi malah, shopping mau lutein jalan, nyombi balik. Atau jono shopping mau ni asyik aja lah, orang orang ini cinta tu, kan? Tuh yang mesti nak kira, macam tu. Nampaknya orang biasa yang mesti nak macam tu. Ane nampak di mewti yang kau kata ni. Oh, leh si atakan ni nama si dia bolu gue. Arah ni sesat juga. Lawin pi dia supaya senang. Kau senang ya. Di atakan ni ya canggih dia. Ikan nasi dah tama ngasih lah dia. No, nasi dah tama ngasih dia. Bolu gue ini dia. Tunggu tama caw lau si dia. Jono nampak mili ni ni jubir. Lawin su leka caw lau ya ni. Nampaknya oh, arah leh si bolu gue jono raga di Kadialan ni, ni coba ni apa? Ada yang cuit ni zaman tu. Hoppa kat tahun lama ni, ikan nasi, jodoh le, jadi tahun lama ni ni dia mian ni. Jangan ikut di show dia mian ni. Aku nama le tenjai sih. Ada jauh, ini tahun lama ni ni dia. Jadi nama bihpo lagi mah, tahun lama ni ni dia. Lepas bolong ni, ni lola ni, di ni agak cara shopping mosa ni, asimbi le hotel sah ni. Baru shopping mosa ni show mah ber. Jadi nama luar ni lebih mian, luar ni lebih mian mah hotel tu. Nampaknya tu, tu ini ni orang macam besar, bilian nasi tu baru. Di bilian nasi tu baru yang le, ni pok belau tau yang le. Senarai, jono luar ni mana ni? Soro yang orang luar mana luar tu soro ini apa, soro ini apa? Tapi jono kalau bilian nasi lau ini macai mah hotel, lupa lo hotel ka, yari buat mana dia hari ni apa macam tu lor, tu lor ber ni pok nasi tu selau yang ni tu lor lor tak cima. Jono di dah kan dia, kan kau dia. Di bawah ni boleh, macam ni boleh boleh dapat cara. So, ni shopping mahu, aku jono mewah dekat cara ni, cakap pun sejauh. Ni bermak lupa so, shopping mahu so, luar yang lain luar ni, lain masa tu, kau ni ni aja macam ni malah. Shopping mahu so, apa yang kita luar ni? Sebenarnya, ni ada apa? Wajar sih, wajar. Lalu kau ni luar yang ni apa? Aku awal ni malu tu, di shopping mahu apa dua yang ni malah. So, terkira cara aku ni data kan. Ari boh, nyutekan lumeh di kaku ada, ceno aci, nace itu ni sunyi. Dia ni betul betul siwe ni lah, niaya dia. Cao ni lah hina muda. Cao ni dia secau ika, kita dah main. Secau ika malah bolong ini, kau zat kulai ya belum, mami ni lepian dah main. Aku ika ni sendiri, main tu mah bahama tahu ni ada ini, mishin. Elu pilih tu, kaku malah, guna ludu tu boleh, lumeh tu boleh, ti boh macam ceno aku jatuh tu ada esok ni, kau je neng. Nampak sih macam tu, bilian ni sendiri, ini mana sih neng. Alah, jenaruh di, wah, mew, pola ni so, no, kagak nak boh, no,
เออลูกนี่เว้ยดิไม่คนปฏิบัติไปแล้วผีจะมาเลยแล้วก็อ่ะกูน่าจะเนาะผีได้แท้มันจะขุ่นจ๋ามาแล้วป่ะครับเนี่ยกาแฟเปียวๆผีๆเซกกว่าเนาะวาวก็เซกกว่าชื่อเลยเนี่ยโหจนเราเตยกก็วุ่นจิจุเนี่ยดิสักคนวุ่นจิเราตอได้ขึ้นมากูตันหายอ่ะสาจุอาจารย์มีชุบแค่เด้แต่กระนั้นป้อมเลยสรุปคือจ้ะเราดิมา ว่าอุกเลยเสียงวันนี้บีโร่ก็ว่าปลาติกาห้องทั่วไปไอ้ชิมากูเบลเอพี่เลยก็ว่าก็ยังไม่เอากูอะไรอย่างยืนยันว่าในลูรีเลยตลอดทุกข์ให้เอาไปเลยดีว่าอุสัยเกตองลูรีเลยยังไม่เอาชอบกูเลยพี่มาทั่วยังไม่เอาลูรีเราพี่นี่เลยก็เนาะอะไรอย่างเราจันเราอสัวพ่อยก็ย้อนเนาะอสัวพ่อยสุดาก็ที่พี่น้องจูดีจ้าพี่น้องจูงันจะเส้นได้นั่นแหละก็เนี่ยสั่งอะไรทำอยู่พี่เต๋อเลย ประวิศกับเวลเลชีที่ว่าอุตส่าห์ทำเมนต์กับทารายกุตุลสักตัวนี้เราที่ที่วันหลังเต็งหันไปลงในเรื่องส่วนนี้จะมาเชื่อในเรื่องนี้เนาะแล้วคุณอาเกี่ยวอะไรเช่นมาอยู่พิษสิมาเกย์จันโรดีนัทท้าวสังฆาดีอสุวาเตลอะไรเช่นเอาไปมาเยอะที่สิมาเกย์เนี่ยอยู่พิษสิมาเกย์ตงกุฮักฮาฟลันเปล่าวาสุตงกุลบดามากุเปล่าวากรอดเนี่ยมีเจ้าเนี่ยด้วยจันโรดเลชีก็รอชิวสวินัยจิมชีเดือดเลชีฮักฮาเนี่ยฟลันนักว่ารอดีนังกระโดดกับคุณพิธาเลย ยี่ลูกมีอะไรลงอ่างปอมากูมีกุฏิชาบูอุ้มซื้อจริงเลยกาลาพิมพ์มาเลยว่าผู้รู้อะไรบ้านเจ้ามีอะไรสิมันก็มีพ่อเลยสิหรอฮักข้ามีมาเลยกูชูจ่อกะแต่กระนั้นซื้อไปปอกจะน้อยอยู่มั้งสิเช่าอย่างเนี่ยจะทำจ้าเราสิอะไรเจ้ามีอะไรสิมันก็ลูกรู้เลยสิเลยพิจารณาเนาะกูชูจ่อจะน้อยยี่ยุทธาละกูเตะจ้าเราสิเลยสิเป็นอุปนิเนี่ยยี่ยุทธาละ ยี่ปีลูกยาวยี่ปีลูกเช่นนี้ด้วยสิ่งที่จะเนี่ยยี่ปีลูกยาวยี่ปีลูกเช่นนี้ด้วยพอรับที่ไปเลยสรุปที่อากูน่าเปลี่ยนเยอะที่สิ่งบางอย่างฮักฮักฟลังเปล่าวันนี้ก็มีอุทัยมาจนเราพอไปลูกไปเลยเอาหน้าที่ดีงอชักกับเพื่อนเนี่ยมีอุทิอาลุมาอภิเษกใครงั้นมาเลยจนเราพอไปลูกไปเราได้ใครจะรู้กันได้จะติดอาชีพเนี่ยนับรู้กันก็ได้เรียนอาชีพสรุปชีวิตลูกยาวจนเราอากูใครงั้นส่วนเลยอารมณ์เว้ยอากูเล่าเรื่องเนี่ยมากันก็ได้เรีย
ตัวเปียวรอไอ้นี่หาเนี่ยปะทะไปแล้วเราอ่ะณท่าสังฆาสัจฉะกว่าลงได้หาไปมันเราณท่าเสร็จมาเราหยอดน่ะชื่ออ่ะดีตาโตเราจิเล็กแต่ขาจ้ะตัวอ่ะมวยซีนก็มาผิดเลยสออสวยอ่ะเคยมวยซีนก้าวเนี่ยซีนเนี่ยมาตะคาเลยต้วยเลยต้วยเนี่ยขาจ้ะรอดีอสวยอ่ะแต่มาดีปี้จ้ะอย่างมวยพอปุ๊บเนี่ยอสวยอ่ะบานันมวยไอ้แท้ก็หาอารมณ์กูนังกระโดก็ตะเร็งโพบ่า ဆိုနိုင်ငံတော်ကိုတင်ပြတယ်နိုင်ငံတော်ကတင်ပြပြီးနိုင်ငံတော်ရဲ့အကောင့်ထဲဝင်သွားသူတွေဖြစ်သွားတော့ပြန်သုံးလို့မရတော့ဘူးအလွဲသုံးစားလုပ်တာမဟုတ်ဘူးဒီနိုင်ငံတော်ရဲ့အကောင့်ထဲကိုဝင်သွားတာเนาะဒီတင်ရဖြစ်စင်အဲ့လိုဖြစ်တယ်ဆိုတော့အဲ့ဒီပုံမှာလည်းအရင်ဟိုမီဒီယာတွေမှာအခြားဟာလည်းရှင်းပြပြီးတော့အဲ့ဒါကြောင့်ကျွန်တော်တို့ကဟာကမြို့ပြစစ်မှန်ကိန်းဖလန်းတို့လုပ်နေရှင
mà sắc công ty lê hu cho nó hiện nay công ty thì nhiều quá thì sao thì hiện nay một công ty được phơi ra sắc công ty đâu có được làm gì mi công ty phơi ra đấy làm không mà gì thì mình mi thì lâu mới rồi hà lê phơi ra đâu bán lại sắc công ty nó bán cái gì bán là nguyên hà lê mà sao được thấy thấy được xin để cho phong phong bán lại sắc công ty nó mi có xin xin trả lại công ty đó là bảo chủ tịch của lâu này là công ty sắc công ty của nó mấy công ty tu bỏ machine sau alo xin để cho nhà tài sản lâu đã làm được chưa bán đấy cho nó là cho bán lại sắc công ty anh đi rồi u lưu tôm nhau lọc cả trang cao lọc đi rồi mà anh đi anh đi rồi thì mà công chức sẽ được tiếp về lâu đấy à cú xuống đi nếu bây giờ mình hát cao lâu đấy rồi cho nó là làm mà cao gì đi ai cả thì alo với cho nó bữa mà sao không học làm lên mà lâu cú gì lên mà bị mi lên mà bị u xuống nếu bây giờ mình gặp rõ mà chưa này à cho nó là cú làm lâu đấy cú đấy thì à cú ngay ở công sở nên rồi ai cả thì cú cháu là con sẽ cháu rồi ai cả thì mà cho nó land 5.5 billion lọc cổ mà phải không? 5.5 billion lọc cổ bây giờ zero zero cái chân nó CBN nghe hết sức cái này, tít tan chạy bây giờ lúc bây giờ mà phải không? Nó, rồi ở đây cháu công chức gì land chọc cho làm mà phải không? Đó là boss cao mà lâu vậy, tập tham mà lâu vậy, thì land này lúc mà tàu mình học chân nó là cú đầu mà land này, cú xe cái nào to lắm nhỉ, cái hai màu lắm nhỉ, ở lùi phải không? À cháu mình chân nó chọc cho làm lúc bây giờ 5.5 billion cổ mà phải thế rồi, ôn làm nhiều quá thì mà lên cha cha máu. À, mình có cái gì chứ đấy,
ဟိုမြေခွက်ကပတ်တံဘူးမြေခွက်ကဘာဖြစ်တယ်ဆိုတော့ဟိုဟာရှိတော့ဒီဘက်ကအုတ်ချုံကြီးလုပ်တဲ့အမြင်နဲ့ဟိုရယူလုပ်လို့ရအမြင်ကမတူညီနိုင်ဘူးပေါ့နော်ရယူကတော့ပြောအောင်တော့ငါဒီအေကတရားမှာဆိုငါသိမ့်မဲ့တွင်းလာကျွန်တော်ပြေးတာကမြေမရှိတဲ့လူတွေတော့မဟုတ်ဆုံးပါပဲဘာသာရေးအဖွဲ့တွေလုပ်တဲ့ခါကျတော့အိမ်ကဘယ်သူမှမဆောက်ဘူးလမ်းလည်းမကောင်းဘူးရေလည်းမရဘူးမီးလည်းမရတဲ
ကျွန်တော်ဟာခမင်းမငယ်မဖြစ်ဖြစ်ဖလားမဖြစ်ဖြစ်တင်းတင်းလောက်ပတ်တဲ့မွေနဲ့လုတ်ပြီးတော့ကျွန်တော်ပြောရင်တော့ပြည်သူတွေရဲ့ဝင်တဲ့ပတ်စံနဲ့သူတို့လမ်းပြန်ခင်းပြီးမယ်ရေတွေလုတ်ပြီးမီးတွေလုတ်ပြီးမယ်ဆိုရင်စနေနဲ့သွားတဲ့အတွက်ကောင်းအောင်တော့မြို့ပြကိုပြီးဆောင်နေတယ်ဆိုတာသိစေချင်တယ်။နောက်ဟာခရဲ့ထူးခြားချက်အခုနချင်းနေတဲ့ခုလုံးမှာလူကြီး 9 ကျွန်တော်ဟာခကကျတော့60ရာခိုင်နှုန်းလောက်ကဟာခမျိုးပေါ်မှာရှိပြီးတော့မှာကြီးလဲမှာ၄၀ရာခိုင်နှုန်းလောက်ရှိတယ်။ဘာကြောင့်လာလဲဆိုတော့လမ်းတွေကောင်းတယ်ရေတွေကောင်းတယ်မီးတွေကောင်းတယ်တက္ကသိုလ်တွေရှိတယ်ကျောင်းတွေကောင်းတယ်နောက်ဟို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 
ဒီလူငယ်တင်တန်းကျောင်းမှာနေပြီးတော့ဆွန့်လို့နေလို့ဖြစ်ပါတယ်เนาะအဲ့ဒါကြောင့်မြို့ပြဘာကြောင့်တိဆောက်ရလဲဆိုတော့အဲ့ဒီတိုင်ကျောင်းတိဆောက်ရလဲဆိုတော့ပြောချင်ပါတယ်เนาะဆိုတော့ခုနကမြို့အလုံးတည်တယ်ကလည်းကျွန်တော်အဲ့လိုလုပ်ရှိတယ်ခိုင်ကမ်းမှလည်းလုပ်တယ်ခိုင်ကမ်းမှာအခုနပြောတဲ့ကျူးကျော်၃၄၀လောက်ရှိတယ်လို့ပြောပါတယ်ဆိုတော့အဲ့ဒါလည်းကျွန်တော်မြေပြည်မှာလည်းခို
ไอ้หาคุณเจอเราลงแค่นั้นนี่ตรงนี้เราเลยอ่ะเออเปล่าไอ้เนาะไข่ก้านมิ้วซัดผิดไปเลยอ่ะไอ้หมามิ้วยัดสิมาคือลงแค่ลงจ่อไอ้หมามิ้วยัดสิมานี่ก็ไอ้น้องก็รอไข่ก้านน้ําตัวเลยตอผิดมาบ่บ่ดุมาไอ้ฉะไปไปบ่ดุมาสอบบ่ดุมาเลยไม่เหนียวอะล่ะเนี่ยดีหัวบ่ลงแค่ตะนั้นจ้องมาเนี่ยไอ้นี่กูตรุตึ้งยัดไปแล้วลงแค่ตะนั้นจ้องเนี่ยลงได้ทําไมอะคาวเทมบ่พอนั่นกูดีซั่วแล้วถ้ามาเปลี่ยนซ้
ပါကြရရရှိမှာလမ်းလည်းဖောက်ပေါ်အဲ့ဒီမှာဘောဘာပါနေဆိုပြီးတော့ဟိုဘောတနက်နေ့ပြည့်မယ်လေးနေ့ပြည့်မယ်လို့ဖြစ်ကုန်ဆိုတော့ကျွန်တော်လူမျိုးတွေရဲ့ဒီဟိုပါဇေယျလက္ခဏာကလည်းပြည့်ပြည့်ပေါ်အများကြီးလို့တယ်ဟိုမြို့ပြစီမံကိန်းကြီးဖော်တာဟာကိုလူတို့ကိုဒေသခံတွေဟိုကောင်းကောင်းမွန်မွန်နဲ့မြို့ပြမှာရောက်ဖို့အတွက်ကျွန်တော်စဉ်းစားဖြစ်ပါတယ်ဆိုတော့ဥမာဂျပန်နိုင်ငံလိ
ကျွန်တော်ချင်းနေရပါဖြစ်တယ်ဆိုတော့လွတ်လပ်ရပြီလေဗောပါပိုင်နေရက်တိတာ
อาจารย์ญูญูเนี่ยโหเซียนป่าก็หลุดอ่ะยาเตียไม่ฉิบไม่ยาบ้าจังไม่ยาเลยสรจนเราบัวบ่าไปนี่เนี่ยเย็ดดีนี่เลยปုံสันเตียงาก็เกยันลุถิ่มไปแล้วสับลุกูเกยันเตียมาไม่ฉิได้ขนาดเราเกยันมาป่าไปเนี่ยปะสันฉิลุไม่ยาเลยเอสเอ็มบีก็ถ้าลุไม่ยาเลยสรอกูฉิดดีกูเอสเอ็มบีย่าเลยสรงาย่าก็ฉิดดีอะนี่งาย่าก็เลยเนี่ยอเมียนฉิลุเกยันนี่ลุฝรั่งเนี่ยฝรั่งอ่ะเตีย นับเราถัดหลังก็เนี่ยเราเนี่ยที่ฮักฮักต้องยอมถึงตัวนู้นก็เกี่ยมีชีวิตด้วยอะไรในชีวิตของเราเนี่ยมวยจะนับถึงเนี่ยติ้งต้องนอนมวยเจริญไปชีวิตยากไอ้ยังเนี่ยเราตุ้มยาสิมาเราส่งจันทร์รู้ด้วยเส้นเนี่ยกระยาลุยยักษ์ใหญ่ด้วยเรามาบิลเลียนช็อตสักคนเสียเราชีวิตยากเลยจันทร์รู้ว่าวางบิลเลียนออกมาอะไรจันทร์รู้สิ่งใดที่เปลี่ยนมาไหมจันทร์รู้ยังอสุยาก็อุ้มสมเด็จหันยุคเลยไล่หนักเป็นไงเลยจันทร์รู้เปลี่ยนชีวิตเนาะบัวบ้
ပေါင်းပစ္စည်းမှာပါပဲနဲ့ချိဖို့တဲ့ကျွန်တော်စူးစမ်းခဲ့တယ်ဒီချင်းမင်းရဲ့ဆွားမှာလဲဆွေးလို့တယ်လွှတ်တော်မှာလဲအတီးပြူပြီးမှကျွန်တော်သိမ်းပေါင်း1000နဲ့6000ချိဖို့လုပ်ခဲ့တယ်ဝါဟုချိဖို့အတွက်ကိုမြို့နယ်တစ်ခုကိုဟိုတောင်သူ100 ဒါကိုမေးတယ်မှာအခုစောက်တယ်စိတ်ရမှာလေသူတို့ကလေပတ်စံချိန်းထားပြီးတော့စောက်ကြတယ်အဲ့အတွက်သူတို့ရဲ့ရင်းနှီးတော့နော်ဘယ်နောက်ပတ်သိမ့်တထောင်သိမ့်ပေါင်း1000ချောက်ထောင်ကျွန်တော်ကသိချာလေးဆွေးနွေးပြီးတော့လုပ်ခဲ့တယ်ဟုတ်အဲ့ဒီတက်ဆိုင်ရအဆက်မီကလည်းကျွန်တော်ပို့ခဲ့တယ်အစိုးရလည်းအတူတူလေလွှတ်တော်လည်းအတူတူဒါပေမဲ့နောက်ဆုံးကျတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ဒီချိန်
ဆိုတော့သူတို့ကနောက်ဆုံးကြတော့အမကနဲ့ကျွန်တော်ချီးပြီးရှင်နေတာဖြစ်တော့အမကကသူပြေးမလဲမြို့နယ်တစ်မြို့နယ်တိတ်တောင်1500ပြေးမယ်မြို့နယ်တစ်ခုကနေအဲ့လိုမျိုးကိုအမခံတယ်လို့တယောက်တယောက်စီတယ်မြို့နယ်ကိုကလူကိုရောက်တယ်အဲ့အဲ့လိုဟာကိုအခုကျွန်တော်ဟိုဆွေးနွေးနေတဲ့ဖြစ်ပါလေအဲ့ဒါရရင်ကျွန်တော်ချီးလို့အစနေဖြစ်တဲ့အကြောင်းဒီမှာပြောလို့ပါတယ်နော် ဒီအဲ့ဆက်မင်းစီမှာကျွန်တော်ဝေးတာကကိုဗစ်ကာလမှာကြီးရဲ့ချင်းကိုလွှတ်ချင်တာပါ။ကိုဗစ်ကာလဟာကတော့ကျွန်တော်စီမှာလေရရတယ်ရရတဲ့ဟာကဟိုတယ်ကိစ္စတွေအဓိကရပါတယ်။အဲ့ဒီကကမ်ပလက်မင်းတက်မှာရှိတဲ့ဟိုတယ်တွေကဟိုဟိုတယ်လေးခုလောက်ရတယ်ဗျ။ရတော့ဟိုအများဆုံးဟိုတင်တယ်3000 ခိုင်ခိုင်မာမာရှိတာဆိုတော့ကမ်ပလက်မင်းတက်ကတော့ဟိုတယ်တွေကတရားမလို့ထားတဲ့အတွက်တို့တို့တော့ရတယ်နော်။ဟုတ်။ဟိုနောက်တစ်ပြင်တော်လည်းပတ်သက်တာတော့အမားတော့ဦးကြီးဦးဟာမှာအိုင်ကဖျားမြတ်ဖြစ်ပါလေခင်ဗျာ။အဲ့ဒါလေကျွန်တော်တို့လှုပ်ထုတ်လို့နေရဟိုကန့်သက်တာလေမျိုးတော့ရှိပါတယ်။ဟိုတောင်ဇလက်ဆိုတဲ့ဟာမျိုးကလည်းမှားပါလေခင်ဗျာ။အရေးကြီးတဲ့အတွက်ဒါတော့မျိုးချစ်စိတ်နဲ့ထ
ก็สุดท้ายเราไม่ใช่สิ่งนั้นเลยทั้งยังผิดเลยโอ้โหนะไอ้สักวันเลยจันทร์เราดูเลยที่ชิวคบไปไหมตอนนั้นเราเนี่ยจ้าเราดูมาเลยโอ้เทเรวันเนี่ยเข้ามาโมบ่าวจันทร์เราเนาะสู้อ่ะเป็นคบผมมาเปล่าเลยป้าน้องคุยอะไรกันเลยจันทร์เราเลิกทาร์ทไปเลยเนาะที่โอ้แต่ตอนทานากันนี่พี่เราที่ตัวพ่อเนี่ยเช่นนี้อะไรเอาที่โอ้ซาลันเนี่ยกัดเข้าไปเนาะคือเช่นเลยคือเปล่าอย่างนี้จันทร์เราก็เอาชิ้นนั้นก็ตัดซาเลยเอาชิ้นนั้นเอ
ကျွန်တော်အခုဖြစ်စဉ်တွေတခုပြောပလဝပလဝနဲ့ကျွန်တော်လူငယ်တယောက်ကဖုန်းဆက်တယ်သူ့ကိုလူကြီးတယောက်ကအောက်ချင်းနဲ့လူချင်းနဲ့ဆိုတဲ့အောက်ချင်းကအခုဥနေတာပေါ့နော်ဥတယ်ဝတ်နေပြီဥလေး၃လုံးဥထားတယ်ပြောတယ်ပေါက်လို့ရှိရင်အထီးတကောင်အမားတကောင်ပေါက်တယ်လို့ပြောတယ်ဆိုတော့အခုအမားကတော့အခောင်းထဲမှာရှိတယ်အထီးကတော့အစာကျွေးတယ်အဲ့ဒါကိုသူကတကောင်၅ကောင်စီရမယ်လေဆိုတော့ အဲ့ဒီအထဲလေးကပေါက်စားလေးနဲ့ကောင်းရင်အမဆိုတော့သုံးပါဆိုတသိန်းဝရမယ်သူကအပြင်းအထီးကိုကျတော့တတ်တတ်လိုက်မယ်ဆိုဟာကျွန်တော်တော်စိတ်မကောင်းဖြစ်တယ်မင်းမတတ်နဲ့နောက်ပြီးတော့ဟုတ်ဘူးလေအဲ့ဒါဖမ်းပြီးတော့မှအဲ့ဒီလူကြီးစီပွားမယ်မပို့နဲ့နော်အဲ့ဒီတကောင်၅ကောင်အကောင်၄ကောင်ကိုငါနှစ်သိန်းပေးလိုက်တယ်နှစ်သိန်းကျွန်တော်ပေးတာလုံးဝမတတ်နဲ့လုံးဝလည်းသူ့တဘာဝအတိုင်းမပြောင
bale, cenu casine bono, tamiu ne tamiu lu tore. Na amare lu yam, kali lu yam, li gong su na bayam lu bo. Mi, ari gong, ta bawa tai ba pian dozi, wa so vi cenu pasan na ding au pile. Ba chong pile su, ta bawa bawa nje tei ding bu, lu dai ga alu li, o la ta bawa bawa nje tei ding bi si, o la na bu la kuna, o miu uche de si bono, di ta uche de si li tanya. ดูได้แค่นี้ด้วยเนาะคุณน่ะบ่เข้ายาไปซิกันน่ะทุบจักมาเลยบ่อูเปล่าขึ้นมาเนาะแล้วก็อูญุมาซิมาอ่อซุงแท้ที่หมูเมียงผู้สอจรเราอูโกบิจองซี้ส่ายอยู่ก็เลยกั้นแต่เจนเนี่ยเฉยอปั้นชั้นเนี่ยหูยาวไข่น่ะสิบาเลยทีโกบิขึ้นไล่แต่ไอ้อ่อแท้ที่ก็เลยเนเนเลยยัดตั้งบ่ล่ะขึ้นมาเลยสรุปบ่จักเพียงถ้าลุทุลุนี่อ่ะไอ้อคันนี่ก็เลยเวบิดาขึ้นมาเลยอะแล้วก็เลยอคันนี่กั้นไปแล้วมาหูจรเรา ကျွန်တော်တို့ဟိုကြံရက်ခန်းတွေလောရောင်းချပြီးတော့မှာဟိုအပေါ်ထပ်တွေလည်းအကုန်ဖွင့်ဖို့ဒါရထားပြီးတဲ့အကြောင်းဒီမှာရှင်းလို့ပါတယ်နောက်တစ်ခုကဟိုကနေဒီတောင်မှာဟိုလေးအားလက်စစ်လုပ်တဲ့နယ်ဆိုတာမျိုးရှိပါတယ်ကျွန်တော်လက်စစ်ဝန်ကြီးလေးဖြစ်တဲ့အတွက်ကျွန်တော်ရေးအားလက်စစ်လေးအားလက်စစ်ဆိုလာအဲ့လားမဟာတာအလိုက်ဆိုတဲ့ဟာနဲ့ကျွန်တော်လုပ်ဖို့ရှိပါတယ်ဆိုတော့လေးအားလက်စစ
Aria trate hesicu, we would do it. No, the company diga to a chomia, a little trate cajaro, the haneve through subido, the FS single general. No, the lea hesicu just got yanchi. Now the 2 year, the time of 2 year, panka, you have to suraga, don't want to name me. ကိုအနည်းဆုံး25ဘိတ်ကားဒီပါနဲ့အဲ့လိုတရားလက်စနစ်မျိုးလေးရှိတယ်ဆိုတော့ကျွန်တော်တို့ချောက်တာမှာတခါလုံးမယ်ဆိုတဲ့အချိန်ကျတော့လမ်းအစနစ်မျိုးတရားအစနစ်မျိုးလို့ဂျာမနီကအလကားပေးတာတော့မှာကျွန်တော်မလုပ်နိုင်ခဲ့ဘူးเนาะအဲ့လိုမျိုးရှိတဲ့အတွက်လမ်းဆက်ဝေးအချိန်လေးလိုတယ်တော့ယင်းနည်းနည်းလေးလူတွေရဲ့စွန့်စားမှုလေးလိုပါတယ်ခင်ဗျအခုဆိုရင်ကျွန်တော်စီမှာရေးရလက်စအများကြီးလာတယ်လာပေ
US dollar ne yang ne alo myanmar ngun ne twet de khan ja 135 che cha da mai chano lu du ko aku aso ya yang pi da 35 che ne sa yang pi da le naw pi lo aku 35 che ka ne 50 80 lu le tet twa da tet twa lo tu lo ka sa lu chin da aku ti yu ne ko 135 so le ya chano hni lu mo lo ya da mai nang ngai daw ka lo yin ni nong na ne pi ba ka lu le sian ne 60 ka ne 80 lo ti wen pi le da daw ma tu lo lu chin ne ha ko ma ka mi bu 60 နဲ့ 80 လောက်ကိုအစောကဝယ်ပြီးမှကျွန်တော် 35 ကျက်အရှုပ်ခံပြီးဟိုရောင်းပစ်နေတာမျိုးဖြစ်ပါတယ်။တော့ ဒါလေးကိုလည်းပြောချင်တယ်။တော့ဟာခါမှာကကုနာ 80 မီတာကတအားမြင့်နေဆိုတာကိုလည်းပြောတာရှိတယ်။ဆိုတော့ 80 ရဲ့သဘောကကကုနာပထမ unit ဟိုဘလောက်အတွက်ကတော့ဟိုမှာ 35 ကျက်ပေါ့။အဲ့ဒါလည်းကြော်ပါလို့ရှိရင်နောက်ထပ်ဟိုအဆတိုးပေါ့ဟိုတရုံနဲ့ကို 40 50 80 ဒီလို တက်သွားတာမျိုးဖြစ်တဲ့အတွက်ဟိုကိုသုံးတဲ့ unit နဲ့ meter အပေါ်မှာ multiply မှာတေချာလေး စီစဉ်ရတော့ ဒါတော့ ဖြည့်ရှင်းလို့ရမယ်လို့ကျွန်တော် ပါရှင်းလို့ပါတယ်။တော့ကမ်ပလက်မှာရှိတဲ့ဟိုတယ်ဆိုမဆောက်တဲ့ပိုင်းကနာကဆိုတာဟိုအခုနပြောတာကျွန်တော်သဘောပေါက်လိုက်တာကတော့ဟိုရောင်းနေဆိုတဲ့ဟာအရင်တစ်ခေါက်ဟိုရောင်းနေဆိုပြီးတော့ဖြစ်လိုက်တဲ့ဟာကကျွန်တော်ဝယ်ယူလို့ဒီမှာကျွန်တော်အရင်အစောရတဲ့ချက်ကမြေပေးပြီးတော့ဟိုဘောဘောသူတို့ဟိုတယ်ဆောက်ခိုင်းတယ်ကျွန်တော်ချစ်ပြည်နယ်အစောအဖွဲ့ကလည်းဟိုတယ်ဘန်ဂလိုသုံးလု
cabinet somnia ce ne genero, jaune la mâna. Jaune la ei, unii mi-ti ube, jaune la trule, tu nu te mai trule, nu le ai pui simbire, genero, ting, aia, jaune la ta. Să rog, acum ar o genero, di, ca sa di pori, di, ui, piamilo, piola, de, ali, unii mi-ti ube, genero, piamale, piamale, de, u, di, piamilo, tu nu ne, can ce fac, le lece unii mi-ti ube, cam pleba, di, dai mașinile, nu? อะไรเลยที่มีเดียกูที่เสียใจมาเลยชิปเนี่ยสวาพวกอาจารย์มีมือจังตัวเรียนอะไรชิมจ้าอะไรมาเตะเรียหามือปอนะเทคนิคอะไรวะอะไรหอดเดียวไปเทคนิคไปบ้างนั่นคือว่ากูเนี่ยโน้ตูว่าเยอะเลยสิลูกมันสุดยอดอะไรมันมีเรียนชิมท่าละชิบอะไรแต่ว่าในอีกตัวหนึ่งก็เราชิบอะไรกูจะรอตัวเราเยอะเลยสิลูกแต่มาเอาไม่รู้นะเพราะกำเพลมาจารุเลยกูว่ามาได้อะไรยากไปเด็ดตัวเยอะเลยสิกับลูเราตัวเราเข้าไปเลยเข้าท่าเลยสำหรับปีเกเรเนี่ยนักศึกษากูมาจารุกู
ဟိုရန်ကုန်ကနေပြီးတော့ဒါတိုင်းကမ်ပလက်ကိုကာလိုက်ဆွဲတဲ့အတွက်ဟိုမန္တလေးကခေကာဝင်းကဟိုကမ်ပလက်ကိုဆွဲတဲ့အတွက်ခီးတော်လုံးမှာလည်းဖုံးဖြုံနေပါတယ်အဲ့ဒါကမြို့ထဲမှာယာယီကျွန်တော်စီဗင်စီစောင့်နေနေရမှာပဲယာယီကာဂီလုပ်ထားတယ်အခုမြန်နိုးသူနဲ့ကျွန်တော်ညှိပြီးတော့မှသူအဆောက်အဆောက်ထားတဲ့ဧရိယာရဲ့တချမ်းဘက်ကိုသူတို့ပြန်ပေးပြီးတော့ကျွန်တော်တို့ဒီအစိုးရကိုပြန်ပ
ตัวสอบบัตรอะไรไปได้อาจารย์จํานวนว่ากูซีเนกาวน่ะยายลูกได้อุตส่าห์กูไอ้เว้ยมาเปลี่ยนไปแล้วลูกกูซีเนทาไปครับเนี่ยตัวเนี่ยไอ้ลูกนี่ไหนทําไม่ขึ้นมาครับเนาะติชักก็ว่าแกเวลาเนี่ยจะแบบผิดแกเวลาเนี่ยว่าเอ๊ะอะไรวะนี่ไปตัวเลยว่าอ๋อที่ตนนี้ได้ฟังมาชินะไอ้ที่ 哦，哈卡塔皮特纳波喏。哦，哎，阿里哈来就罗巴，那巴勒，现在这嘛，枪手那里讲多啦，喏，所以阿拉讲不罗皮勒，所以罗，那个那唐山阿皮特嘛，叽叽喳喳皮特的，不都嘛么的业务？阿里这个，假如苗苗包搞亏嘛，恰那个嘛恰么子，我哈卡拉真的是不要来搞，哎，我哎一帮，我真的，假如真的，可能也是阿罗，喏，阿里不要么哈卡拉真的，所以阿里嘛，这个。 การจัดการเราเอาดูเอาไปดูเราพยายามจะเล่นเล่นเล่นอยู่เลยนะแต่ดูเลสเซ็ปโวยงาดูเราคือบ้าคุยมาบิวดูเราคือดีได้ไม่เนี่ยมันสิบเราดีกว่านะดีกว่าเลยชิจาเราคุมาพยายามเนี่ยพูดกูอีกตัวนึงเนี่ยจังกูอะไรอะไรก็สอบไปเลยไอ้มันมีอยู่เลยลูกจาเรามีเป็นเรามากูหากูสอบเช่นเลยประสานไปเลยเดี๋ยวลูกเลยเนี่ยอะไรมันที่สอบจาเราอะกูก็นัดท้องสังหารเสียชอบเนี่ยกูนัดท้องเนี่ยเสียบอะไรก็จะลูกเลยก็ดีตู้เนี่ยตู้จะเราเช่นเนี่ยเราพูดเนี่ยเข
ဒီလိုတွေဆိုတော့အဲ့ဒီမှာသူတို့ရဲ့ဟာခါမျိုးဟောင်းနေရာကလည်းစိုက်လို့ပြုလို့အင်တာမကောင်းတဲ့နေရာဖြစ်တဲ့အတွက်အပယ်လေးတွေသွားစိုက်တယ်စိုက်ရင်စိုက်ရင်လည်းအဲ့ဒီမှာနေခြင်းလာတယ်အဲ့ဒီကနေပြီးတော့အိမ်လေးလို့ကိုပြန်ပြင်းတယ်နောက်တဲလေးတွေဆောက်တယ်အဲ့ဒီမှာလူတွေကပြန်ပြောင်းပြောင်းဆိုတော့မူးနဲ့မကိုက်တော့ဘူးသူတို့ကဟိုဘက်မှာလဲခံစားခွင့်ယူထားပြီးပြီနောက်ဟိုဘက်မှာ
o să iei tu iar de pe cu e cea mai mai să și să de mai cerul a tu nu am anga ha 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 te ne piangă de ea că ea ne piangă a mea subi la sopia ta dar că ea le bădu mama dia le că ea nu lai de te nu no? Să ro tu nu mă lese mă la cu le că ea le și ei ne ne ea de ea le uga ne ne kai ma de lu pietro să iei tu iei lu iei ne tu ei a piu le ha cu piang piang la piu la ne ei ne ne ai pietro အခုကကျူးကျော်သလိုဖြစ်နေဆိုတော့အစိုးရအဖွဲ့နဲ့သူတို့ကြားမှာလက်ရှိဒီပြောနေရတာပေါ့နော်ဆိုတော့မြို့ဟောင်းဆိုတာတကယ်ဟာခံမျိုးတည်တဲ့ဟာကိုနှစ်ပေါင်း၆ကျော်လဲဆိုတဲ့ကမိုင်းကြောင်းလည်းရှိတာမှန်တယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီနေရာရက်ဆုံမှာနေအခုဒီမဖြစ်ဘူးရက်ဆုံဖြစ်နေတယ်ကျွန်တော်စီကစာတင်တဲ့ဟိုဂျန်နဲ့ဟိုဦးကြီးကျုပ်စာတင်တဲ့ကက်ဘိနက်မှာကျွန်တော်နှစ
အပင်ဆိုင်တဲ့ချိန်မှာနေပူမိုးရခံအောင်အဲ့ဒါလေးပဲနေဖို့ပဲဒါမဲ့အခုအကြောင်းပြလာတာကကိုယ့်အိမ်ဟောင်းကိုပြင်ပြီးတော့နေပြီးတော့တာသမီးတွေကြောင်းတက်ဖို့အတွက်ဝေးတယ်ဆေးရုံသွားဖို့ဝေးတယ်ဟာခါထာမှာနေလို့ရှိရင်အဲ့ဒီအကြောင်းပြချက်ကအခုမြို့ဟောင်းမှာကိုရောက်တော့အခုမြို့ဟောင်းမှာရှိတဲ့အုပ်ချုပ်ရေးမှုပေါ့လက်ရှိ50ပိုးကြီးမှာကြံခဲ့တဲ့အုပ်ချုပ်ရေးမှုနဲ့အဲ့ဒီဘက်ကဖွင့်နေတယ်လဲနေစကားများနေရတာပေါ့နော်နောက်အစိုးရဖွဲ့ကလည်းအဲ့ဒီမှာမနေရတဲ့အတွက်နည်းနည်းလေးဟိုပြောနေတာပေါ့နော်တကယ်တော့ကျွန်တော်တို့ကရက်ဆုံဖြစ်တဲ့အတွက်တကယ်လို့အဲ့ဒီနေရာကိုပညာရှင်တွေကဟိုတိုင်းကြလို့ဒါကရက်ဆုံမဟုတ်တော့ဘဲနဲ့ဟာလာစစ်ဖြစ်တဲ့ဇုံဖြစ်သွားပြီဆိုရင်တော့ကျွန်တော်ပြန်ပေးမှာပေါ့စစ်ဖြစ်တဲ့ဇုံဖြစ်မဖြစ်ဆိုတော့အခုကျွန်တော်ကက်ဘိနက်နဲ့ဆုံးဆုံးနေပြီးတော့အခုပြည်တော်စုအစိုးရဖွဲ့တင်တာလေပြည်တော်စုကနေပြီးတော့ကျွန်တော်တို့မိတူပဲမှာပေးလဲဆိုတတုတန်ဇာတာဘုံမိပေတာအဲ့ဒီပညာရှင်တွေကိုကိုညတောင်းတယ်။နောက်ပညာရေးဌာနကကျွမ်းကျင်တဲ့ဟောတယ်နဲ့တိုက်တာပြဖို့ဆိုပြီးတော့ပညာရေးနဲ့ဘုံမိပေတာဌာနကိုအခုကျွန်တော်တို့စာပို့ထားတာ၃ပတ်လောက်ရှိပါပြီ။တလားနေနေရှိပြီ။သူတို့ဆင်းလာလို့ရှိရင်သူတို့တိုက်တာလို့ဒါဟိုစစ်စုံဖြစ်သွားပြီပေါ့။ကိလို့စုံဖြစ်သွားပြီ။ရက်စုံမဟုတ်တော့ဘူးဆိုတော့ကျွန်တော်တို့ဘာမှပြောစရာမရှိဘူး။ဒါကိုလူမျိုးတွေပဲနော်။ရက်စုံဖြစ်နေရင်တော့ကျွန်တော်တို့ကဘလို့မှစီစဉ်လို့မရဘူး။ရက်စုံဖြစ်တာနဲ့ပြီးလို့နောက်တစ်ချိန်မတော်တဆထပ်ဖြစ်နေဆိုသူတို့နောက်ခေါက်ဘယ်လိုလုပ်ကျွန်တော်ကဒီ
ทบปัญหาที่เราว่าเราเนี่ยนั่นรู้เรื่องที่ใครพูดเนี่ยมีอะไรเปลี่ยนหรือไม่เอาเลยอากูต้องว่าจะมีเงินเลี้ยงข้างหน้าเพี้ยนเลยแต่ละเรื่องมันมีเงินเลี้ยงข้างหน้าเพี้ยนนะพวกเราไอ้หมาก็ไอ้ยังงั้นบ้ามันไม่เพี้ยนเลยนะหมาผู้เปลี่ยนอะไรอากูไอ้หมาแฮกจีกวยจังยี่อากูที่เราต้องมีเนี่ยโม่ละเต้ยทางยามันสุดท้ายก็มาต่อสักเฉยมีเพี้ยนเลยนะเพี้ยนเลยเจ้าหน้าที่ก็สอบคนเนี่ยเนาะพวกเราพี่เราสุก็จ้างจะมีเงินชิมห
ก็ซื้อลงยาด้วยอ่ะไม่อยากเอาไอ้ดาไอ้ดาเลยก็ไม่เอาโอเคโอเคโอ้อภิสวาลุษิเลยโหเผ็ดสวยเลยโหเผ็ดอยู่เนาะโหเผ็ดกาซ้อมมาบอกเนาะไอ้หลุรอภิบาลเลยมั้ยเดี๋ยวเดี๋ยวอ่ะสวยกันเก็บไปได้ปัดๆขยายกิสสาขยายกิสสาก็ว่าขึ้นมาเนาะญมุผิดแล้วก็ดาละทวยลงกิสสาซะแล้วพี่เนาะ ဟုတ်ပြီကျွန်တော်တို့ခေယကိစ္စကလည်းပဲဟိုဘယ်လိုကိစ္စဆိုလဲအနေငယ်ဘယ်လိုအခြေအနေဥပဒေတွေကိုနည်းနည်းပြန်ပြလို့ပါတယ်ခေတော့ကတော့ကျွန်တော်တို့ဒီမြို့ရွာရက်ွက်တွေတူးချက်ဖွဲ့စည်းပြင်ဆင်ပြီးဆောက်မယ်ဆိုရင်အခြေခံအပြင်တော့ကျွန်တော်တို့ပြောဥပမာပါလေကျွန်တော်ဟိုလေကူးစုပါတယ်ပြီးတော့ကျွန်တော်တို့ဒေသခံပြည်သူတွေရဲ့ဘောရမချက်တွေရယူပါတယ်ပြီးတော့ဆန်တဲ့နေနေကတော့ကိုယ
ပဲ area ရဲ့ ရွာတွေ ခြေကအ ဥစုတွေ သူတို့ရဲ့ ဘောရမတ်ချက်တွေ ကျွန်တော်က ယူရတယ် နေမိတ် နေမိတ် တွေ ပြန်လည်း ပြင်ဆင်နိုင်ဖို့အတွက် အတူတူတွေ ကျွန်တော် လုပ်ရတယ် လုပ်ပြီးတဲ့အခါကျတော့ အားလုံး သဘောတူညီတယ် ဆိုတော့ ကျွန်တော်က ကျွန်တော်တို့ တွေ့ရ ဥစု ခြေထားနေပြီးတော့ ခုလည်းပြည်သူ တိစောက်တယ် တိစောက်ပြီးတော့ မြို့နယ်တွေ တစ်ဆင့်ခရိုင် ခရိုင်တွေ တစ်ဆင့်ပြည်နယ် ဖွဲ့ကို ကျွန်တော် တင်ပြတယ် ပြည်နယ်ဖွဲ့ကနေပြီးတော့ ကျွန်တော်တို့တက်ဆိုင်တဲ့ ကျွန်တော်တို့ဆိုတာဂျုံဂျုံကိုလိုက်ကုန်ခရင်ပြည့်ခါမှာကျွန်တော်တို့ပြည်နယ်စိုးအဖွဲ့တင်ပြတယ်အဲကြောင့်ပြည်နယ်စိုးအဖွဲ့ကြီးခွေးစုကိုချဲဦးလေးကိုပါငါးတဲ့၄နဲ့အညီဒါပြည်နယ်ဝင်းချုပ်ကိုလည်းဒီကနေတော့တမနာစီကိုလက်မှတ်ရေးထုတ်ပြီးတော့ဘုံတွဲပြီးလို့ဆိုတော့လည်းတင်ပြတယ်လုပ်ငန်းတွေရှိပါတယ်အဲလိုမျိုးလည်းကျွန်တော်သွားတယ်အဲလိုသွားတဲ့ခါမှာကျွန်တော်တို့ဟိုလက်ရှိလ
ဒီနေ့ကဒီရက်ဒီပဲဆိုရင်ဖလန်းကဘာလို့ပြောပါမလဲ
ရှိသေးရတာပေါ့တော်တမျိုးလည်းပဲသူကြံခဲ့ပေါ့အဲ့လိုပဲဘလောကလည်းလိုပဲဘလောကခေယုံလည်းအဘလောကလည်းခေယုံဖြစ်နေရည်ရည်ကျင်နေဆိုရင်လက်ရှိကျွန်တော်ကဘဒုပိခေယအောက်ပါဘလောကမျိုးနဲ့လည်းအဲဘဒုပိမျိုးနဲ့လို့တက်မျိုးနဲ့ထားတာအဲ့တော့ဘဒုပိခေယကလည်းကတော့အဖွဲ့တည်ပြီးပြီတစ်ခုပေါင်းပြီးတော့ဘဒုပိခေယပေါ့ဟုတ်ဘလောကမျိုးနဲ့ကလည်းဘလောကမျိုးနဲ့ကိုပဲခြေခံပြီးတော့သူ့နားမှာရှိနေတဲ့သမီးမျိုးတို့ဘာလို့ခြေခံပြီးတော့ခေလို့ရှိနေဆိုရင်ဖွဲ့ဖို့ခြေဥပဒေကမျိုးနဲ့များကိုစုစည်း၍ခရိုင်ကြီးတိဆောက်ရပြီလို့ပြောတဲ့အခါကျတော့သူ့မှာမျိုးနဲ့မရှိဘူးမျိုးပဲသူ့မှာရှိတယ်အဲ့တော့ဘလောကလည်းတမျိုးနဲ့တခရိုင်သဘောမျိုးနဲ့ချိန်ခဲ့ပြီးတော့ဝတူပီရတယ်သူလည်းတွဲစရာမျိုးနဲ့မရှိဘူးသူ့မှာရေစွာမျိုးပဲရှိတယ်လိုင်လေးပြီမျိုးပဲရှိတယ်ဘတူကလည်းမျိုးနဲ့မျိုးနဲ့ဝတူပီမျိုးနဲ့လည်းပဲချိန်ခဲ့မဲ့နေတာမျိုးလက်ရှိဖြစ်နေတယ်အဲ့တော့ဒီနေ့ကိုပြန်ပြီးတော့ကောက်အောင်ဆိုလို့ရှိရင်အဒီနေ့တော့တန်းတော့တော့ခိုက်ကြည့်တယ်တမျိုးနဲ့ကိုပေါင်းပြီးတော့ကိုယ်ဒီမိသားဖလန်းကဘလို့ပြပြချခဲ့မလဲ။အဲဒီပုံမှာလည်းကျွန်တော်တို့အားကြီးစဉ်းစားသုံးသပ်တယ်။အဲသုံးသပ်ကကျတော့အဲဒါတော့ကျွန်တော်နေနေလည်းအချိန်ချင်းကျွန်တော်တို့စီးဝေထုတ်ခဲ့ပါတယ်။ဒီဆိုတာတက်ကြရရထုတ်ခဲ့တာဆိုစီးဝေအောင်မြောင်မြောင်တော့ဘလို့တက်မလို့တက်လုံးတက်မလို့တက်ကျွန်တော်ချင့်ချိန်ပြီးတော့မှအဲဒီတက်ကပြီးသူလူတဲ့သဘောထားနိုင်ငံရေးအခြေအနေအဲတော့ကကျွန်တော်တို့လက်ရှိခရိုင်ချင်းကိုဒီဘုံချင်းဦးနေနေညီညီပေါ့ဒါမျိုးတွေကျွန်တော်တို့အားကြီးသုံးသပ်ပြီးတော့အချိန်ချင်းစဉ်းစားပြီးတော့မှအဲကျွန်တော်တို့ဆိုတော့ခဲ့ရပါလေ။ဒါနောက်ဆုံးတော့ဒီယခုနှစ်ဒီချင်းပြည်သားနေဟိုလာတဲ့တိုင်ပဲခီးတယ်မှာဒါတော့လေဒီကဒီနေ့ပြုတ်တဲ့ဒေသခံပြည်သူတွေဆက်ပြီးတင်ပြတာရှိပါတယ်။ရခိုင်လည်းကျွန်တော်တင်ပြဖို့ရတယ်ကြာခဏပါ။အဲ့ပုံမှာတော့နောက်ဆုံးတိုင်ပဲပုဂ္ဂိုလ်ခီးတဲ့လမ်းညွှန်ချက်ရဒါလည်းခီးတဲ့လမ်းညွှန်ချက်ဆိုတော့ဒါတော်တော့တစ်ခုခုကျွန်တော်ပြန်ပြီးတင်ပြရမယ်လို့ရှိတာ။အဲ့တော့တိုင်ပဲပုဂ္ဂိုလ်လာတဲ့ပြည်သူလူထုကတင်ပြတယ်အဲ့ပုံမှာတော့အချင်းမင်းစောပေါ်ရဘူးစောထားတယ်ဆိုတော့ဘေးကောင်းတော့ဒါလည်းတော့ကြီးခဲနေတယ်ကျွန်တော်ကြံမေးတယ်။အမေးတဲ့ပုံမှာတော့ကျွန်တော်တို့ကအဲဟိုဘာပေါ့လဲ။ဟိုမေးလာပြီဆိုတော့ကျွန်တော်နေတဲ့အစိုးရဘက်နေတကူတော့ဆုံးဖြတ်ပြီးတော့ကျွန်တော်ပြန်ပြဖို့ရှိလာတယ်ပေါ့။ရှိလာတော့ကျွန်တော်နောက်ဆုံးအဲကက်ဘိနက်မှာကျွန်တော်တို့ပြန်ပြီးတော့အချိန်ချင်းပြန်ဆွေးနွေးသုံးသပ်တယ်။သုံးသပ်ပြီးတော့လက်ရှိနောက်ဆုံးအခြေအနေကိုပြောပါဆိုရင်တော့အဖြေတော့ကျွန်တော်တို့တိတိကျကျတော့မရှိသေးဘူး။တိုးတော့ကြတယ်ပဲကျွန်တော်တို့ကျွန်တော်တို့ပြောနေတာတကူကတော့ပြည်내ဝင်းချုပ်အနေနဲ့ဖွဲ့စည်းပုံချင်ရဲ့ဥပဒေ54နဲ့အညီဒီနိုင်ငံတော်သမားကြီးစီကတော့ပြင်ပြသွားဖို့ဟိုစီစဉ်ဆောင်ထားပါတယ်ဆိုတော့ကျွန်တော်ဖြေကြားလိုပါတယ်အဖြေရတော့လိုလို့လည်းမပြောနိုင်သေးတဲ့အနေကဖြစ်ပါတယ်ကျွန်တော်နေတဲ့ဒီစကိုင်းအပစမီနဲ့ပြပြကိစ္စပါနော်ဒါကိုကျွန်တော်လည်းဖြေချင်ပါတယ်ကျွန်တော်ပြန်ချိုင်းနဲ့ပြည်သူစစ်ဆေးရေးအောက်မှာရှိတဲ့ဒီကျွန်တော်ရေဒီယိုတန်းဌာနနဲ့ပတ်သက်တဲ့အစားရတီကိုကျွန်တော်ဥပဒေကြီးတော့ထပ်ပြီးမယ်နှိဥပဒေမထွက်နိုင်သေးဘူးဖြစ်နေပါတယ်အဲဒါကြောင့်ခုဒီကေဘယ်လုပ်လုပ်ငန်းကိစ္စဒီတခြားတန်ခွင့်တဲ့နဲ့ပတ်သက်တဲ့ကိစ္စဒီမှာဟိုနှိဥပဒေမထွက်သေးတဲ့အကြောင်းတိုင်ဝင်ဥပဒေတမတ်ထားမှရှိသေးဘူးလို့ကျွန်တော်အချင်ချုံလေးပဲဖြစ်ချင်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီတားရဲ့ခက်ခဲမှုဒီတားဒီတွင်အတွက်ဖြစ်ရှိနိုင်တဲ့ဒီလမ်းတွေဖြစ်တဲ့ဒီ local channel လို့အမည်ပေါ် local mute တွေမှာcable line နဲ့ TV ဖြင့်လာလို့ပါလို့ကြတော့ကျွန်တော်တို့အရင်အစိုးရကလည်းတက်ခံထားပြီးတော့ဒီအစိုးရတက်တမ်းလာတယ်ပဲကျွန်တော်ဒီတိုင်းပဲထားထားတာဖြစ်ပါပဲအဲ့ဒါနဲ့ပတ်သက်ပြီး sky နဲ့အမည်နဲ့လည်းပဲကျွန်တော်တင်ပြဖို့ပါတယ်ကျွန်တော် page channel များကိုတော့local channel အနေနဲ့ cable line အနေနဲ့ပြသဖို့ရှိပါဘူးဒီက free channel တွေနဲ့သူတို့ local မှာတဘောကခု covid နဲ့ပတ်သက်တဲ့ကိစ္စတွေချင်းမြူတာနီလို့ဘာလို့တခြားဒေတာအတွင်းဖြစ်ပျက်တဲ့အများသိစီချင်းတဲ့ကိစ္စတွေကိုကျွန်တော် local မှာအတန်လွှင့်ချင်တာဖြစ်အများရဲ့အကျိုးရှိပါတယ်အဲဒါကြောင့်တနည်းတလားအဖြစ်ကျွန်တော်တို့ဒေတာရဲ့ information ကိုမကောင်းမှန်ဘူးအဲ့ဒါဒီတိုင်းပဲကျွန်တော်တို့
lo khai thara phi ba le a khon kaw chin su ya din ne lo ma shi ba le a la chang tayin win lo khai da la sun le tayin win lo ma ho da me a di ta ye lo che da ya di lo be a chu lo saung yin ni ba le lo chu lo ne tu chung ni pyo cha chin naw ta khu ga lo da ne tai sai do ma set sat phi me khun na mi khon ni ba le chi le kha ma chu lo di 2015 ba sa phi lo thwet la le su ya ba ya NLD ဝန်ဆောင်တဲ့အစိုးရကကျွန်တော်တို့ပြီးသူအစိုးရလို့ကျွန်တော်တို့သင်အာမြန်မာပြောပြီးပြောထားရှိပါတယ်ပြီးသူအစိုးရပြီးသူအစိုးရရဲ့လက်ထက်ကပါဠိစောင့်ရက်ပလဲဆိုနိုင်ငံတော်အချုပ်အခြာဖြစ်တဲ့နိုင်ငံရဲ့အချုပ်အခြာအနာကိုမူလပိုင်ဆိုပြီးတိုင်းရင်းသားများရဲ့တိုင်းသားရဲ့ကိစ္စဝန်ကိုအခုအမြင်များကိုတာဝန်ဆောင်ရှောက်နေအောင်ဆိုပြီးတော့တိုင်းသားလူမျိုးများရဲ့ဝန်ကြီးဌာနဆိုတဲ့ ဒီတော့စုဝင်ကြီးဌာနတခုကိုလည်းထောက်ဆက်ချက်မှာကျွန်တော်တို့ဖိတ်ရှင်းပြီးတော့ဆောင်ရွက်ခဲ့ပါတယ်။လောလောဆယ်ဒီတော့စုဝင်ကြီးကတော့နိုင်ငံတကာပြည်သူတွေဖြစ်ပါတယ်။ဆိုလိုတာကဒီတယင်းသားလူမျိုးများရဲ့ဝန်ကြီးဌာနဒီသူအစိုးရကဘာကြောင့်ဖွင့်တယ်ဆိုတာကျွန်တော်နားလည်ပြီးဘူးကဒီတူရီရဲ့တယင်းသားမြန်မာနိုင်ငံရဲ့အဓိကပြည်သူနာကတယင်းသားကန္တာကနှစ်ခဏဖြစ်တဲ့အခါမှာဒီတယင်းသားကန္တ
ဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ခင်ဗျာဒီအောင်ဝင်ကြီးဌာနအောက်မှာတိုင်းသားစာပေနဲ့ရင်ကျင်းမှုဥစည်းဌာနတခုနဲ့တိုင်းသားအပိအများကွယ်ဆောင်ရှောက်ရေးဥစည်းဌာနဆိုတော့ဥစည်းဌာနတခုရှိပါတယ်ခုချင်းပြည်နယ်မှာလည်းပြီးခဲ့တဲ့ဘတ်ဂျက်မှာကျွန်တော်အဆောက်အအုံပြီးတော့အဲအယုံခုဖွင့်နေပါတယ်ဥစည်းဌာနတခုနဲ့ရန်နေပါတယ်အဲ့ဒါဘာကြောင့်ကျွန်တော်ပြောတယ်လဲဆိုရင်ခုနပြောတ
apoi ca pe sunt șoi, uzi tana ama, sunt upri nu, uri cătoare, ama, sunt lu, e ma baba, telezon, sunt lu tainta, lumiumia, nine, sunt lu, ti, negando, nine, somiame, tainta, lumiumia, e pe ii, iro mahamiwari, suede, ama, tainta, mea, pumu, pao, naibu, iro, tainta, ia, chisaie, เนี่ยอกุญญ์หมอกกับสงฆ์เจ้าอย่างนี้ตะยันตอมเจเจเปเปจุดปาวนัยกูเนี่ยอุทุทะเพียงดีตะยันตาเนี่ยดูละป้องตาเนี่ยสานะเนี่ยกูกောက်อยู่พี่รอตะยันตาหลุมหมู่บัวเนี่ยมาสีเนี่ยเจ้าจอฉีอยู่แต่มวยมันจองเนี่ยเจ้าเนี่ยสิสิพี่รอสร้างสิพี่รออ่าสงฆ์เยอะกูสุดแต่เฉลยเนี่ยกูอธิกาถาพี่รอสงฆ์เยอะบาเลย แต่ถ้าพี่เราไปชุดสิบวัยรุ่นนั้นดิสิมันกินดีกว่าแต่ดีตั้งแต่ใกล้นี้มูสิมูสิสิสิพี่เราสิมันกินตั้งมาตั้งแต่อพยพกลับไปสังเสริมมูสิทางนั้นเนี่ยเบาเลยผู้สุดเลยอ่าด้านเชลลี่ดิสิบาร์เลยแต่เจ้าอากูน่าตัดทุกเคสอะไรพี่เราดีอาชีพที่ได้สิมันกินจริงมาฉะนั้นตั้งแต่อพยพกลับไปสังเสริม นี่อุปริอุปริยะจันทรุปาวิบุที่บาร์เลยจันทรุสุนุราดีที่ชื่อสิมาเก่งดีดีกาดีตาดีเอจูแต่ว่าแต่จันทร์จันทร์ก็ไม่ได้สนิทดีดีกาจันทรุสมยันดีบาร์เลยแต่ว่าเนื้อเชื่อสุสจันทรุเชื่อเรื่องโลกเอกามามามีอาการมุดดีชี้เข้ามาดาริดีจันทรุแต่ยินตาอภัยกาไปสังเสริมอุสิทางนั้นเอามาจันทรุสมยันดีบาร์เลยคุณลำดาริดีเอจีมา อ่าดีตาเยอะกว่าเช่นเราเหมือนเดิมแต่ว่าผู้ชิมดีเนี่ยมาสิมันกินอเมียอิสิบาร์เลยแต่เมื่อที่สิมันกินมาเขาเลิกดาวเลิกเด็กเลิกว่าอ่าที่มาเลิกเด็กที่เลิกตมารีที่สิมันกินมาเลิกเด็กตัวที่เปลี่ยนชีวิตส่วนจนเราดีตาขนาดนี้เนี่ยแต่ว่าต่อมามาชีเลยเนี่ยเอาไว้ยังไงล่ะเด็กตัวเยอะเลยแต่สองตัวเลยดีตาว่าป้าเจ้าเนี่ยจนเราดีตาเยอะ มาอ่าอัตมุนวันจังหวัดตายาดีกว่าอันนี้ก่อนอาจารย์วอเคชั่นแนลล็อกคอร์ดดีเนี่ยขนาดมาดูที่เว็บเลือกเข้ามาเลยดีไซน์ดีกว่าเลยฉะนั้นเราเรียนอาไซน์ดีกว่าดีอาชีพการอัตมุนวันจังหวัดตายาดีกว่าเบสมาบาดุเมที่เป็นมาบาดุเมสุดเด็ดสิมันเชลีบาฉะนั้นสมัยกูสิบาเลยแล้วเดี๋ยวที่นี่ยาวสิได้เลยมีเรียนยันเกษมบ้านเนาะ
ကျွန်တော်တို့အချိန်ခံလူတန်းစားတဲ့အတွက်အကြီးကြီးဆုံးကတော့အသက်မွေးဝမ်းကြောင်းပညာရှိတွေတို့ပါလေအဲတချင်လုံးတက်ကတူကောလီဟိုအဆင်းရင်ဒီမဟုတ်ပါဘူးအချိန်ခံလူတန်းစားတဲ့အဲ့ဒါကြောင့်ကျွန်တော်တို့ပညာပညာစအချာဟိုတန်းစီတန်းတို့ပညာတွေတို့ရေမောင်းပညာတွေစပေါ့ကျွန်တော်တို့ဒီတာနဲ့လိုက်ရုံနေတဲ့ပညာရည်ပါကျွန်တော်တို့ဒီတာသာဆောင်ရွက်နေပါလေဒီတာအတွက်ဒီဝတ်တဲ့အသက်မွေးဝမ်းပညာရည
ตะชาซีปอยลงงานเสร็จยาเยแล้วมุมมุมเดมาทานเนี่ยเอาไปจนรู้ผู้ดีตาเยอ่าอาชีพนี้ประมาณจนรู้เจ้าสู่กันสิครับแล้วจังทีนี้จนเนี่ยตัวช่วงนี้เต็มใจเสร็จแล้วก็ดีไอ้งานเราสู้ยาเนี่ยที่ตัวสู้ยาเนี่ยที่สมยศเอกมาจนรู้อ่าได้สิสู้ยาเยโอ้ที่ตัวอ่ะด้วยสมยศเอกสิมาชาร์ดีจนรู้น่าเลยนะคุณเนี่ยไอ้ประมาณอ่าตอนนี้เลยก็ตัว ได้ขนาดนี้ดีใจอีกชิ้นหนึ่งเนี่ยมหัศจรรย์เลยงานที่เชิญเนี่ยจนรู้ตัวเราแล้วจนรู้เต็มใจกันสิบาทเลยแต่จำดีอาร์ก็เลยจนรู้ที่บ้านพี่ตุ้มเนี่ยตั้งแต่ที่พี่ตุ้มเนี่ยน้องลามิเอชิมาไม่จ้าเอชิมาที่มีอะไรลงงานมีอะไรปัจจัยที่พอดีนิวพอดีที่ทัดลายได้ประมาณนี้เป็นที่เกิดเราเนี่ยปัจจัยที่เอกสารที่เราเรียนอยู่ตั้งแต่ฐานะเนี่ยปัจจัยที่เอกสารที่บ้านจนรู้สมยศผู้สิบาทเลยแต่แม้เราเสียชิ้นมาเรา นี่เป็นยังนี่ก็เป็นมุขที่ได้ใช้การเจรจาฉะนั้นอาชีพที่เอกสารจะมาปิดตัวจะจูซี่ยงลีเบจีบีโร่ที่ทำเป็นท่าราชินที่บาลีแล้วฉะนั้นเนี่ยปีจ้าลูกบาลีจีซูเต็มมันคิดดีเลยจันดีเลยใช่หรอใช่หรอโอเคแล้วเราจะรู้ยังไงชีวิตในส่วนไหน ที่เราสร้างในสังคมเสียชีวิตไปเลยกุศลจะรู้ขณะที่ส่งไปขณะที่ส่งไปเช่นเจ้าบ้านนี้แล้วขณะที่ส่งไปได้ที่มาจะรู้ดีที่สายอยู่ที่ส่งไปชีดูชีวิตวันนี้ที่คนจะผ่านกันจะเจ้าอยู่ว่าจะรู้ในเมียเจ้าไปเจ้าจะได้ที่เช่ชีวิตไปแล้วก็จะรู้ชีวิตในมาที่เราเรียนมีอะไรในเนี่ยจะรู้ปกติขบยาเรียนมีอะไรเสียผู้มาหาข้ามาส่วนจะหาข้าพูดส่วนเดียวขณะมาเรียนปกติมีอะไรรู้ชีวิตไป อันนี้ว่าจะรู้ดีนะเว้ยยกแต่มีเดียเลยจะรู้ใช่ไหมเนี่ยอันนี้ว่าจะรู้ยาตัวเราคนไหนมีเดียจะรู้ยาเลยเราที่มาดูจะรู้ปัญจานี่นะก็คุณจะรู้ดีหากาโพสุมีโพนี่มีเดียสุรุษเชนดีจะรู้โพวิโรมาจากข้างสุดดูดีตั้งแต่มีเดียเราชื่อเดียวโพวิโรสุมีโรจะรู้เชนเดียมีเดียดีใช่ไหมเนี่ยแล้วก็เราบาลีจะรู้ดีก็อาเป็นจะรู้เดียจะรู้ปีนี้วันจุ๊ยเจ้าจ่าเร่เมงโง่ลุงยู เราก็ชีวิตในส่วนของเย่เจ้าจ่าเร่ทุกอย่างจะลุงยูคือสามตัวนี้มาเจ้าเราปูนี่มีเดียเร่เวทีที่ในด้านเรื่องยุติมีเดียเวทีที่ออนไลน์มีเดียมาเวทีที่ทุกเรื่องพบจะปูนี่เช่นในส่วนเย่เจ้าเราดีมาเรื่องทุกอย่างก็เข้าใจชีวิตเราเรื่องเส้นเส้นมันต้องมีที่สิบาทเลยนะเราไม่รู้มาที่พิจารณาอยู่ในมาเลยถ้ามูลเรื่องยุ่งนี่เนี่ยด้วยเจ้าเราจะรู้สิบาทเราไม่รู้ที่สาธารณีเนี่ยคือเราไม่รู้เจ้าจะกูปูนี่สิบาท ตัวเป็นจุดรูปแบบไม่ยากจะนั่งก็รู้มีเดียเรียนตัวเช่นมีตัวเราอยู่ที่เจริญก็รู้จุดนี้เพราะว่าที่จะมีเดียเจ้าไม่ใช่ว่าตัวเราเรียนจบแล้วเป็นขั้นประมาณรูปแบบจะทำอยู่เยอะกว่าเลยแต่พี่เราสู้ว่าเด็กต้องเป็นคนก้าวหน้าเป็นพี่สาวเราเป็นรูปแบบเดียวเลยแต่พี่เราลงจุดนี้ในเรื่องวิญญาณเราเป็นพี่สาวเราเป็นพี่สาวเราเรียนจบแล้วเลยส่วนเดียวทุกอย่างพบยากยิ่งยากเลยส่วนเนาะแต่จุดนี้ใส่ยาตัวเองต้องเป็นคนก้าวหน้าเป็นพี่เราเรียน
ဒီမီဒီယာ
ကို
ဖြစ်တဲ့အကြောင်းဒီမှာအကြံဉာဏ်တရားရှင်းတဲ့တာဖြစ်ပါတယ်အချုပ်ပြောရင်တော့လမ်းမဆက်သွေးကောင်းအောင် infrastructure ဟိုကျွန်တော်မျိုးပေါ်ကျေလည်ပေါ်အားလုံးအတွက်နတ်တလာဘတ်ဂျက်စီပင်နတ်တလာဘတ်ဂျက်စီပင်ဘတ်ဂျက်နောက်ကျေလည်ဘတ်ဂျက်လမ်းဥစီဘတ်ဂျက်အဲ့ဒါဒီအားလုံးကိုပုံအောင်ပြီးတော့ထည့်တဲ့အတွက်အခုလိုလမ်းမဆက်သွေးကောင်းလာတယ်ဖော်ပြမှုကများရထောက်ပြုရဲဆိုတဲ့အကြောင်